ရင်ချီနာမြို့နယ်ဗမော်တို့လူမျိုးကြီးတွေအတွက်အရေးပါတဲ့အေယာဝတီမြို့ရဲ့အနောက်ဘက်တပတ်ကမ်းမှာရှိတဲ့စင်ဘူမြို့ကစစ်ကောင်စီရဲ့တပ်စခန်းကြီးကိုကချင်လွတ်လပ်ရေးတပ်မတော် KNY နဲ့ပူးပေါင်းအဖွဲ့တွေကမနေ့ကပဲအပိသက်သိမ်းပိုက်လိုက်ပြီးဖြစ်ပါတယ်။ဒါကြောင့်လက်ရှိမှာတော့စင်ဘူမြို့ကိုလည်းထိန်းချုပ်ထားပြီးလို့ KNY သတင်းနဲ့ပြန်ကြားရေးတာဝန်ခံဘုံမူကြီးနော်ဘူးက KNG ကိုအတည်ပြုပါတယ်။အဲစင်ဘူကပြည်ပိုင်ဆက်စင်းလာလို့ဆိုင်စင်ဘူမြို့ကိုအပြည့်ပိုင်တက်ခိုက်သိမ်းပိုက်လိုက်ပါပြီ။တိုင်လိုက်နားလိုက်နဲ့ဒီတစ်ခေါက်နဲ့ဆိုလေးချိန်မြောက်ထူးဆစ်စင်တက်ခဲ့ခြင်းဖြစ်တယ်။လေးချိန်မြောက်မှာတော့၃ရက်လောက်တိုက်ပြီးညကလေးကနေစဝင်တယ်။နောက်နေ့မနက်တော့အပိသက်ရှင်လင်းလိုက်ပြီးဖြစ်တယ်။လောလောဆယ်တော့စင်ပူမြို့ကိုတင်ပိုက်လိုက်ပြီးလို့ပြောလို့ရတယ်။စင်ပူမြို့ဟာမြကျိနာမြို့နဲ့မိုင်60အကွာလောက်ကမြို့တစ်မြို့ဖြစ်ပြီးတော့ဒီမြို့ကိုတင်ပိုက်ဖို့အတွက်ပြီးခဲ့တဲ့ဖေဖော်ဝါရီလဒူရီယာအပတ်ကလေးကနေKI နဲ့ပူပေါင်းအဖွဲ့တွေကထိုးစစ်စတင်ခဲ့ပြီးတော့နှစ်လအကြာတိုက်ခိုက်ခဲ့ရတာဖြစ်ပါတယ်။စတင်တိုက်ခိုက်ခဲ့တဲ့ဖေဖော်ဝါရီလဒုတိယအပတ်ရက်ပိုင်းမှာပဲစင်ဘုံမြို့ရဲကရဲစခန်းကို KI နဲ့ပူပေါင်းအဖွဲ့တွေထိန်းချုပ်နိုင်ခဲ့ပြီးတော့နောက်ဆုံးလက်ကျန်စင်ဘုံမြို့နဲ့၃မိုင်အကွာကခလက်ရ141စစ်ကောင်စီတပ်စခန်းကိုပါသိမ်းပိုက်နိုင်ခဲ့တာဖြစ်ပါတယ်။စင်ဘုံမြို့ကိုထိန်းချုပ်ဖို့အတွက် KI နဲ့ပူပေါင်းအဖွဲ့တွေနှစ်လကြာအချိန်ပေးတိုက်ခိုက်ခဲ့ရတယ်ခလာရန်141တက်စကန်ဟာစည်ရည်အရာဘလို့အရေးပါတဲ့နေရာပါလဲစည်ရည်သတင်းမြစ်တယောက်ပြောတာကသူကတော့စစ်တက်စကန်လည်းတောင်ကုန်းပေါ်မှာနေတာဟုတ်မြို့နယ်လည်း၃မိုင်လောက်กว่าတယ်လေပြီးတော့သူကကာကင်းနေပါတယ်လည်းမြာကရုတ်ချင်းနေပါတယ်ဘန်ကာတွေလည်းတောင်းတာဟုတ်တောင်းတဲ့အခါမှာကျွန်တော်တို့ကဝင်ရတာအကြဲတော်တော်ခက်တယ်လေဒီချီတော့အပြီးလုံးမယ်ဆိုတဲ့အစီအစဉ်နဲ့ဝင်လုံးတော့သူကမြကြီးလားသူတို့မြောက်ပိုင်းတိုင်းစစ်တနာချုပ်တော့ကသူသူတို့ကလည်းအကာတွေပဲလေကခင်နေပဲခုလိုပြောမစဲတကယ်တမ်းအညကြီးနာတော့ဝယ်လို့မဲ့ဆိုစင်ဘူစခန်းကြီးကကိုအရင်ရှင်းထားမှဖြစ်မှာလေဘုံဘုံလို့မဲ့ဆိုလဲစင်ဘူကဘုံဘုံထက်ပြဆိုတော့ကိုတော်အန်တယ်များတယ်ညကြီးနာလို့မဲ့ဆိုလဲသူကညကြီးနာရဲ့အောက်ကဆိုတော့အန်တယ်များတယ်အဲ့တော့အဲ့ဒီညီဆက်တဲ့စခန်းကြီးကိုအရင်လောက်ရမှာပဲလေစင်ဘူမြူရင်းတိုက်ပွဲအတွင်းမှာစစ်ကောင်ကြီးဘက်ကရော KIA နဲ့ပူပေါင်းအဖွဲ့တွေဘက်ကပါတေဆုံးထိခိုက်မှုတွေများခဲ့တယ်လို့စီးတရင်မြစ်တွေကဆိုကြပါတယ်ဒီစကန်ဒင်းတိုက်ပွဲအတွင်းမှာစစ်ကောင်စီဘက်ကတည်ရင်မှုတယောက်ကိုအရှင်ဖမ်းမိခဲ့တယ်လို့နောက်ထပ်တည်ရင်မှုတယောက်ကတော့တိုက်ပွဲတွင်သေဆုံးခဲ့တယ်လို့ကနဦးသိရပေမဲ့လည်းဗိုလ်မှူးကြီးနော်ဘူးကတော့ဒီအခြေအနေနဲ့ပတ်သက်လို့အတိမပြုနိုင်သေးဘူးလို့ပြောပါရယ်။ဒါပြင်ဒီစကန်ဒင်းတိုက်ပွဲအတွင်းအရက်သား9ယောက်ထပ်မံနဲ့သေဆုံးခဲ့တယ်လို့နေထိခိုက်မှုတွေလည်းများခဲ့တယ်လို့ဒေတာကဏ္ဍစီကသိရပါရယ်။ရှင်ဘုံမျိုးဒေတာကဏ္ဍကတော့တိုက်ပွဲစတင်ခဲ့တဲ့ဖေဖော်ဝါရီလဒုတိယအပတ်လောက်ကစထပ်ပြေးတင်းဆောင်ခဲ့ကြပြီးတော့တိုက်ပွဲပြင်းထန်လာတာနဲ့အများတစ်မျိုးလုံးနှိပါဘေးလို့ရာတွေကိုထပ်ပြေးတင်းဆောင်ခဲ့ရတယ်လို့စစ်ဘေးရှောင်နေရတဲ့ဒေသခံတွေကပြောပါဗျာ။မင်းရောင်းတော့နေနေတော့ဟောကွာငါတော်တော့ပါဗျာ။ဟိုတနေ့တော့မြို့ထဲရာရီလာနေနေတာတိုက်ပွဲတွေပြင်းထန်လာတော့ပြန်ပြေးပြီးတောတွေထဲနံဖက်ချောင်းဘက်တချို့ကတော့မင်းချနာဘက်ကိုဆက်လေ Honda ဆက်တွေနဲ့ပြေးတဲ့သူကပြေးဆိုင်ကင်နဲ့ပြေးတဲ့သူကပြေးရှောင်းနေတယ်စင်ပူမှာမထွက်နိုင်တဲ့တချို့ကလည်းကြံသေးတယ်ဒါပေမဲ့အခုကဘလူးရှိနေလေတော့မသိဘူးဖုန်းလိုင်းတွေလည်းမရှိတော့အရန်ခက်နေတယ်ကျွန်တော်အမေတမီလည်းစင်ပူဘက်ကိုပြန်ကတဲ့ကအခုချိန်တည်းအဆက်တွယ်ရမနေဘူးသူ့ရောက်ခမနဲ့အင်ကိုခဏပြန်တယ်ဆိုပြီးကြံခဲ့တာဟုတ်တယ်အနာအင်ကတော့မှတမောအိုက်ရဲ့စင်ပူမျိုးကိုလက်မလွတ်ရရည်အတွက်စစ်ကောင်စီတပ်ဘက်ကလည်းအစွမ်းကုန်ခုခံခဲ့တဲ့အပြင်တိုက်ပွဲတစ်လျှောက်လုံးစင်ဘုံမြို့ကိုလေကြောင်းကနေအပြင်းထန်တိုက်ခိုက်ခဲ့တယ်လို့ဒေတာကဏ္ဍကပြောပါတယ်။အင်ချီ1000ကျော်ရှိတဲ့စင်ဘုံမြို့ကဒေတာကဏ္ဍဟာမူကောင်ဟိုပင်မြကျိနာတာလောကြီးစတဲ့မြို့ကြီးတွေဘက်ကိုတင်းရှောင်နေကြရတယ်လို့တချို့ကတော့နီးဆက်ရတောတောင်တွေထဲမှာတင်းရှောင်နေကြရတယ်လို့ဆိုပါတယ်။မတ်လ9ရက်နေ့ကစတင်ခဲ့တဲ့ KI နဲ့ပူပေါင်းအဖွဲ့ရဲ့ထိုးစစ်ဟာဆက်လက်ပြင်းထန်နေစေဖြစ်ပြီးတော့စင်ဘူအပါဝင်လွယ်ကျဲအင်ဂျင်ယာနဲ့ဒေါ်ဖုံးရံစတဲ့မြို့တွေကိုတော့တင်ပိုက်ထားတယ်လို့တင်ပိုက်ထားတဲ့စစ်ကောင်စီရဲ့တက်စကန်ပေါင်းဟာလေ80ကျော်ရှိလာပြီလို့သိရပါတယ်ခင်ဗျာ။